Zero attempt aside they down on both that rules, yeah, near the job with me. So zero the Zoom class one solution, turn it out again the mini jam solution, zero the team is so the best will be on demo drop nine kick sheet a. I don't zero Zoom, then the actually unknown mighty beta was ya down so generate. You are a kind of the shit, the jury needed or the attack or 3G, 4G net. When joining us solution, ဒီ data ကုန်တာတက်တာကိုကိုယ့်ရဲ့ video feed ကိုပိတ်ထားလို့ရတယ်เนาะဆိုတော့ဒီနှစ်ခုကိုလုပ်ထားခြင်းဖြစ်ပါတယ်ဆိုတော့တစ်ဖက်ကဒီကို data နဲ့ save လုပ်နိုင်မယ်နောက်ချက်ကပါလဲဆိုတော့ zero intent ကသွားတဲ့အချိန်ကုန်တစ်ခုကိုလည်းနောက်ဆက်ဖြစ်နိုင်မှာမဟုတ်ဘူးเนาะဆိုတော့ကိုစားတင်တဲ့အချိန်မှာ mic ကိုပိတ်ပေးတာပါ zero intent သွားနေတဲ့တခြားလုံးက mic ကိုပိတ်ထားပါပြီးတော့အခါကျလို့ရှိရင် video ပိတ်ထားလို့ရတယ် video ဖွင့်စရာမလိုဘူးနောက်တစ်ချက်အနေနဲ့ဆရာပြောချင်တာကပါလဲဆိုတော့ mail တွေရှိတဲ့အခါမှာ zero discord community ရဲ့မှာ zero mail ဖြေလို့ရတယ်ဖြေလို့ရတယ်တယောက်တယောက်ပြန်လဲ speaking practice လုပ်လို့ရတယ်ဒါဆို Discord community ကိုဘယ်လို join ရမလဲ Discord app ကိုတစ်ခါမှမသုံးဘူးဆိုလို့ရှိရင် join ရ Viber ကိုဖုန်းဆက်ပြီးတော့မေးလို့ရတယ်အဲ့ဒီကနေပြီးတော့ link ကိုဘယ်လို join လို့ရမလဲဆိုတာကိုပြောပြပေးနေမယ်နော်ဆို Discord app ကတော့Telegram လို့ Viber လို့ပဲထားပဲသူကspeaking practice လုပ်လို့ရဖို့အတွက်လူ30အထိတစ်ပြိုင်တည်းပြောလို့ရတဲ့ features တွေပါတယ်အဲ့ဒါကြောင့်အားလုံးတော့ပို့ပြီးတော့တက်ဆရာတို့တဲ့အတွက်ကြောင့်မလို့ဒီ lifelong class ရဲ့ community ကို Discord app ပေါ်မှာဆရာတို့ဖွင့်လာတာဖြစ်တယ်နော်ဆိုတော့ Discord app ကိုဘယ်လိုသုံးရမလဲမသိဘူးဘယ်လို download လုပ်ရမလဲမသိဘူးဘယ်လို try ရမလဲမသိဘူးဆိုလို့ရှိရင်ကျောင်းရဲ့ Viber ကိုဖုန်းဆက်ပြီးတော့ဒါမှ message ပို့ပြီးမေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ကောင်းပြီဆရာတို့အတန်းလေးကိုစလိုက်အောင်ဒီနေ့သင်ခန်းစာမှာဆရာတို့ဆွေးနွေး到的 vocabulary တွေကပါလဲဆိုတော့ health နဲ့ပတ်သက်တဲ့ vocabulary တွေ work and employment school and studying sport and hobbies ဆိုတော့ဆရာတို့ဒီနေ့ခေါင်းစဉ်၄ခုကိုလေ့လာသွားမယ် health ကျန်းမာရေးနဲ့ပတ်သက်တာ work and employment ဆိုတာဆရာတို့အလုပ်နဲ့ပတ်သက်တဲ့ဟာတွေ school and studying ကဆရာတို့ဒီကျောင်းပညာလေ့လာတွေပတ်သက်တဲ့စကားလုံးတွေလေ့လာသွားမယ် and then sport and hobbies နော် sports and hobbies ဆိုတာဒီအားကစားနဲ့ပတ်သက်တဲ့ကိုယ်ဝါသနာနဲ့ပတ်သက်တဲ့စကားလုံးတွေကိုလေ့လာသွားမယ်ဆိုတော့စလိုက်မယ်နော်ဆိုတော့ပထမဦးဆုံးအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ပထမဆုံးဆို body and health okay so body and health if you have a headache ဆိုတာတော်တော်များများသိတယ်ဆိုတော့ခေါင်းကိုက်နေတာမှာ headache လို့ပြောတယ် it means your head hurts ပါလေကိုယ်ကောင်းနားတယ်ကိုယ်ကောင်းကိုက်တယ်ဆိုတော့ headache ရှိတယ်လို့ပြောလို့ရတယ်ဒါခေါင်းကိုက်တာပေါ့နော် another common problem is feeling lightheaded ဆိုတာဆရာတို့ဘာလို့ရုပ်တရက်ဝေနေဝါနေမူလာနော် so lightheaded ဖြစ် I mean you feel like you might lose consciousness နော်ကိုရုပ်တရက်ဟာသတိလက်လွတ်ဖြစ်ချင်သွားတာမျိုးပြောချင်တာနော် or feeling dizzyဆိုတာလည်းဘာလဲဝေဝါပြီno? Feeling like everything is spinning ဒါဆို dizzy ဖြစ်နေတဲ့အခါမှာဘယ်လိုများလို့မြင်ရအရာအလုံးလဲပြီးနော်ဆို headache ဒီပါလေခေါင်းကိုက်တာ light-headed နဲ့ dizzy ကပါလေဆိုဆရာတို့ဘူးပြီးတော့ရုပ်တရက်ကိုတတိလက်လို့ဖြစ်ချင်လို့ဖြစ်တာမျိုးကိုဆရာတို့ dizzy နဲ့ light-headed လို့ပုံရတယ် so if you have problems seeing နော်ကိုအမြင်အောင်အတွက်အခက်အခဲရှိရဆိုလို့ရှိရင် you can use glasses or contact lenses နော် glasses တွေအသုံးပြုရတယ် contact lenses တွေအသုံးပြုရတယ် to correct your vision ဆိုတာကိုယ့်ရဲ့အမြင်အာရုံကိုပြန်လည်ပြီးတော့တည့်ပတ်ဖို့အတွက်ပိုကောင်းလာဖို့အတွက်မျက်မှန်တပ်လို့ရတယ် contact lenses ဆိုတာဆရာမျက်ကပ်မှန်ကိုပြောတာဟုတ်ပြီနော်ဆိုတော့ဒါ glasses and this is contact lenses so someone who cannot see at all is blind. So they're blind man or blind or blind a blind person can read with their fingers. Blind person can read with their fingers. Through read with their fingers. In a language called braille နော်အဲ့တော့ဆရာတို့မျက်စိမမြင်ရတဲ့လူတယောက်ကဒီလက်ချောင်းလေးနဲ့လိုက်ပြီးတော့ဆမ်းပြီးတော့ဘာလဲဆိုတာကိုသိနိုင်တဲ့ဘာသာစကားကိုဆရာ braille လို့ခေါ်တယ် and a guide dog can help the person get around အဲ့တော့ guide dog ဆိုတာဘာလဲဆိုတော့မျက်စိမမြင်ရတဲ့လူတယောက်ကပြင်မှာသွားမယ်ဆိုလို့ရှိရင်အဲ့ဒီခွေးကမျက်မြင်တွေကိုလမ်းပြပြီးခွေးပေါ့နော်ဆိုတော့ guide dog လို့ခေါ်တယ် okay ဆိုတော့မျက်မြင်တွေလက်ချောင်းလေးနဲ့သူတို့ဒီဖတ်တဲ့ဘာသာစကားကိုကြောက် braille လို့ခေါ်တယ် okay ဆက်ကြည့်အောင်နော်
နောက်ခုနကဆရာတို့ပြောခဲ့တဲ့ဟာလားနော် Braille ဆိုတဲ့ language ကဘယ်လိုမျိုးလဲဆိုတော့ဒါမျိုးလေးပေါ့နော်မျက်စိမမြင်တဲ့သူတွေသူတို့အနေနဲ့စမ်းပြီးတော့ပါလဲဆိုတာသိအောင်ပေါ့နော်ဒါ guide dog ဆိုတာဟာသူတို့ခွေးကနေပြီးတော့ဒါမျက်စိမမြင်တဲ့သူတွေကိုဟိုအပြင်သွားတဲ့အခါမှာလမ်းပြပြီးတဲ့ခွေးပေါ့နော် so a person who can't hear is deaf မကြားရဘူးဆိုလို့ရှိရင်နားမကြားရတဲ့ဆရာတို့ deaf လို့ခေါ်တယ် for a person who can hear a little bit a hearing aid can help improve their ability ဒါတချို့လူတွေကနားကိုဟလာဟိုလုံးဝနားဘယ်လိုမျိုးနားပေးနေတာမျိုးမဟုတ်ဘူးလုံးဝမကြားတာမျိုးမဟုတ်ဘူးနည်းနည်းကြားနေရတယ်ဆိုလို့ရှိရင်ဆရာတို့ဒီ hearing aid ပေါ့နော်ဒီနာဟိုပို့ပြီးတော့အတန်ချဲ့ဆက်တယ်ပေါ့နော်အဲ့ဒါကိုအသုံးပြုခြင်းအပြင်ဟိုအတန်ကိုပြန်ကြားနိုင်တယ်ပေါ့နော် hearing aid နဲ့ deaf people can communicate with sign language sign language ဆိုတော့ဆရာတို့အဲ့ဒါမြင်မှုရအောင်ပေါ့နော်ရုပ်ရှင်မှာဆိုလို့ရှိရင်ဒါ sign language ပေါ့နော်ဆိုတော့ဟိုဒီအဲ့ဒါနားမကြားတဲ့သူတွေကိုဟလာဟိုဆရာတို့စကားပြောပြီးပါးစပ်နဲ့ပြောလို့ရှိရင်သူတို့ကြားမှာပေါ့အဲ့အတွက်ကြောင့်ပါလေဆရာတို့ sign language နဲ့ဒီလက်ချောင်းတွေကိုအသုံးပြုပြီးတော့အဲ့ဒါကို sign language လို့ခေါ်တယ်ပေါ့နော်အဲ့ဒါနဲ့ဆရာတို့ communicate လုပ်နိုင်မှာဖြစ်တယ် No sir inside your mouth သင်ရဲ့ပါးစပ်ထဲမှာဆိုလို့ရှိရင် you have your tongue teeth gums နော် tongue ကပါလေဆရာတို့ shower ပြောတာဟလာteeth ကပါလေဆရာတို့သွားတယ်ပြောတာဟလာ gums ကပါလေဆရာတို့ဖုံးပြောတာif you have a toothache ဆိုတာပါလေသွားနာတဲ့ခါကျဆရာတို့ဒီခန္ဓာကိုယ်နဲ့ပတ်သက်တဲ့နာတယ်ဆိုတဲ့အရာတော်တော်များများနော်ဟိုခေါင်းကိုက်တယ်ဆိုလို့ရှိရင် headache ပေါ့နော်သွားကိုက်တယ်ဆိုလို့ရှိရင် toothache နော်ဆရာဘိုက်နာဆိုလို့ရှိရင် stomach ache နော်ဆရာ ache နဲ့တွေ့ပြီးတော့သုံးနေရှိနော် so toothache means your tooth hurts ဘာလဲသွားနာတဲ့အခါမှာ toothache လို့ခေါ်ရယ် you should go to the dentist because you might have a cavity or cavities are about brothers is your thoughtful style, no? So a hole in your mouth. Sorry, a hole in your tooth, no? So ကိုယ့်ရဲ့သွားမှာအပေါက်လေးဖြစ်သွားတာပေါ့နော်ဆိုတော့သွားပူစားသွားတာကို zero cavity လို့ခေါ်တယ် teeth that are crooked ဖြစ်တယ်ဆိုတော့ဘာလဲဆိုတော့သွားတွေမညီအောင်ပြောတာ they don't line up perfectly can be corrected with brace ဟလာတော့အဲ့ပါလေဆိုတော့ zero မညီတဲ့သွားတွေဆိုလို့ရှိရင် zero braces နဲ့align ပြန်လို့ရတယ် brace ကပါလဲဆိုတော့ zero ဒီ steel နဲ့ပေါ့နော်သွားတွေကိုညီအောင်လည်းညီအောင်ဆရာ brace လုပ်တယ်ပေါ့နော်ဆိုတော့ဒီလိုလေးသွားတွေမှာဆရာတို့အလွယ်ပေါ်တော့တန်ချိုးနဲ့ညီလိုက်တယ်ပေါ့အဲ့ဒါမျိုးပြောချင်တာဆိုတော့အဲ့ဒါကို brace လုပ်တယ်နော်ဆိုတော့ဆက်ကြည့်အောင် Your nose has two nostrils. The nostrils of us is a compound. So when you get sick, your nose may become stuffed up. Stuffed up so about the complete algora. Those are blocked to the villi or runny. Runny pit about the not algora. When liquid mucus is coming out body, the county not algora. So if blood is coming out of your nose, that is called nosebleed. Halabales are nakal nosebleed pit required. Okay, so nostrils, these are nakal stuff up the nakal running nose pit is body, not algora. A minor respiratory infection is called a cold. That's everybody. Infection pit minor respiratory infection pit cold ဖြစ်တယ်လို့ပြောလို့ရတယ်။နောက်ဆို when you have a cold mean cold ဖြစ်တယ်ဆိုတဲ့အခါမှာ cold ဆိုတဲ့ဖျားတာကိုပြောတာ။နော် so you can have a runny or stuff up nose and you might cough or sneeze. နော် runny nose မှာပါလေ so ဒီနိုင် you are stuff up nose ဆိုတဲ့နှာခေါင်းပိတ်တာ you might cough or sneeze. cough လုပ်တယ်ဆိုတာပါလေချောင်းဆိုတာ cough နော် cough sneeze ကပါလေဆိုနာချီတာIt is also possible to have a sore throat. Sore throat ဆိုရင်သေချောင်းနာတာ and a fever. Fever ဘာလဲဆရာဖျားရှိတော့ပြောနော် higher body temperature than normal. နော်ဆရာဒီဘာလဲဖျားတယ်ဆိုလို့ရှိရင်ဆရာ cold လို့ပြောတာ I'm having a cold ဆိုလို့ရှိရင်ဒီကောင်းပြောတာ runny nose ဒီနာစီတာ stuff up nose ဒီဘာလဲthe computer cough ချောင်းဆိုတာ sneeze နာချီတာ sore throat ဆရာသေချောင်းနာတာ fever ဖျားThe major internal organs in your chest are called The major internal organs in your chest are your heart and lungs. ဟုတ်တယ်ကိုယ့်ရဲ့
ခန္ဓာကိုယ်ထဲမှာရှိတဲ့စိတ်ပိုင်းထဲမှာ chest မှာပေါ့နော်ဒီရင်ဘတ်နေရာမှာရှိတဲ့စိတ်ပိုင်းမှာဆရာ heart and lungs ရှိတဲ့ heart ကဆရာနှလုံး lungs ကဆရာစုပ်ပေါ့နော် and below them are your stomach and intestine stomach ကဆရာ phycodura intestine ကဆရာ when your stomach hurts it is called stomachache ပါလေဘိုက်နာရဆိုတဲ့ခေါင်းမှာဆရာပါလေ stomach ache ဖြစ်တယ်လို့ပြောလို့ရတယ်ဒီခါတလေကျတော့ရှင်ကလေးတွေဆိုလို့ရှိရင်ဆရာတို့ဘိုက်ကို tummy လို့ခေါ်တယ် tummy ache လို့လည်းပြောလို့ရတယ်နော်ဆိုတော့ဆရာတို့ပါလေ chest မှာဆရာ heart ရှိရယ် lungs ရှိရယ် and then below အဲ chest ဒီ heart and lungs ရဲ့ below မှာဆိုဆရာ stomach နဲ့ intestine တွေရှိရယ်ဘိုက်နာပြီဆိုလို့ရှိရင် how do we say that just stomach ache or tummy ache ဆက်ကြည့်လိုက်အောင်နော်Governor Saraguna Pure, heart, the low, Sarah the low and ma, not the heart. Lungs got Sarah so no. So stomach got Sarah body, Vicodura, intestines got Sarah body, your intestine. No? So your skeleton is made of bones. Skeletons of Sarah D. Should go on body, bones and poesy. Sarah go on my shield, the skeleton will not usually go, usually poesy. And your muscles are zero to what make you strong? No muscles not by zero. The core what would no zero core muscles got looks some video no. So a person who has difficulty walking can use a cane. Canes are about the zero land show they call or lamb show they get the be. Land show will get share the don't help your shoulders your cane for it to help keep your balance or a wheelchair. Now wheelchairs are quality vale, so don't let it dry. No, so at the G3 solutions, your wheelchair networks or wheelchair the don't let it dry, cane the and shall they don't dry. No, so it's a jump. No, so the most simple if you are not cane the body, so do you land shall they do go, so cane of your aim. Not the land shall they do. A wheelchair or doctor and also health providers and treatments. And also health providers are body, their Jama that when someone be doing treatment the professionals who work in hospitals and health clinics are doctors and nurses. Are they? So you that the civic anima, little professional and the people who are receiving treatment for health problems are called patients. No, theအားလုံးသိပြီးသားကျွန်တော်ဒါပေမဲ့ဆရာအားလုံးကို basic ကနေပြန်ပြီးတော့သင်ပေးနေအောင် No, sir. Doctors, nurses, patients. No? P-A-T-I-E-N-T-S, no? P-A-T-I-E-N-T-S, patients, no? Luna, yeah. If you have a cut, the doctor will give you a bandage. Bandage about it, no? Bandage got petty. If you have a disease, the doctor will give you medicines by prescribing pills or giving you an injection. Medicine by prescribing pills giving you an injections or a more formal word for injection is shot. Everybody say injection tool is informal today. Formal today. Oh, sorry. Injection tool is formal today. Informal today. Solution shot if you have a broken bone, you will get a cast. No? So, injection the formal today. Shot both informal today. So, usually by Joe Dobby solution, get a cast. Cast right there. Chop with you, no, sir. Cast. Okay, set you up. Domino share C2O injectionဒါမှမဟုတ် shot လို့ဆရာတို့သုံးလို့ရတယ်ဒါပေမဲ့ informal setting မှာပဲဆရာတို့ shot လို့သုံးလို့ရတယ်ဒါ cast ကဆရာတို့ကြောက်ပတိကိုပြောတာ crash ကဆရာတို့ပါတယ် giant dog ပြောတာနော်ဆိုဆက်ကြည့်အောင် if you have a serious problem inside your body ဘာလဲကိုယ့်ရဲ့ serious problem ဆိုပါတယ်ခန္ဓာကိုယ်ထဲမှာကြီးကြီးမားမားပြဿနာရှိပြီဆိုလို့ရှိရင် you might need surgery or an operation ဟုတ်လားပါတယ်ဆရာခွဲစိတ်ကုသမှုခံယူဖို့လိုတယ်အဲ့တော့ဆရာ surgery ဒါမှမဟုတ် operation လို့ခေါ်တယ် the specific type of doctor who does operation is called a surgeon နော်ဆိုတော့ဆရာဒီပါတယ်ဒီခွဲစိတ်tool ပြုလုပ်တဲ့သူတွေဆရာ surgeon လို့ခေါ်တယ် after your surgery you will need some time to recover
surgery ပြီးသွားတဲ့အခါမှာဗာလေ recover ဆိုတာဗာလေပြန်ကောင်းလာဖို့အတွက်အချိန်တစ်ခုလိုမှဖြစ်တယ် feel better and get back to good health no? Of course, the best way to prevent problem is to have checkups. Checkups ဆိုတာဗာဆရာ check နဲ့တော့အနေနဲ့ပြောရဲmedical checkup တော့လို့ရတယ် paid checkup ကိုပြောတာ or checkup ဒီဗာလေဆရာ improvement စစ်ဆေးတော့ပြော regular evaluation of your general health evaluation ဆိုတာဗာလေဆရာစစ်ဆေးတာပေါ့နော် general health ဆိုတာဒီယူရကျန်းမာရေးကိုပုံမှန်အားဖြင့် checkup လုပ်ပေးခြင်းအပြင်prevention လုပ်တာအကောင်းဆုံးဖြစ်မယ် prevention ဆိုတာဗာလေဖြစ်ခင်မှာကြိုတင်ကာကွယ်တာကိုပြောတာနောက်ဆိုတော့ကောင်းပြီဆက်ကြည့်အောင် However, Sarah pronunciation practice ဒီဆရာရှင်းနေပြပြသွားမယ်နော် headache, lightheaded, dizzy, glasses, contact lenses, blind, braille, guide dog, deaf, hearing aid, sign language, tongue, teeth, gums, toothache, cavity, braces, nostrils, stuff up, runny, blood, nosebleed, cold, cough, sneeze, sore throat, fever, hurt, lungs, stomach, intestines, stomachache, bone, muscles, x-ray, cane, wheelchair, doctor, nurse, patient, bandage, medicines, pills, injection, shot, cast, surgery, operation, surgeon, recover, checkup. Coming up, that's here on W, here such aဒီနေ့နောက်ထပ် lesson ကဆွေးနွေးတော့မှာ work employment အလုပ်နဲ့ပတ်သက်တဲ့ကိစ္စတွေစကားလုံးတွေဆွေးနွေးပါမယ် job work career နော် job လား work လား sorry you those are the word work is more general than job job is a specific occupation profession and work refers to general efforts and activity done to accomplish a goal about good on is it's your work or generate will be your job to generate ကြတဲ့နေရာမှာဆရာတို့လုပ်ကြရ job ကိုဆရာတို့ဒီပါလေအလုပ်ကိုင်တစ်ခု profession တစ်ခုနဲ့တွဲပြီးတော့ပြောတဲ့အခါမှာလုပ်ကြရ work ကတော့ generate efforts နဲ့ယူပြအဖြစ်စိုက်ထုတ်ရတဲ့ဒီခွန်အားတော့ပြောအဲ့ဒါတွေဆရာတို့ဒီပါလေ work နဲ့လုပ်လို့ရှိတယ်။ So work can be done both inside an official job and outside the job. Work နဲ့ job ကိုလည်းဆရာတို့တွဲပြီးတော့သုံးလို့ရတယ်။ The word work also refers to the location of your job. So we can say I'm at work, I'm going to work. ပါတယ်ဆရာ work ကိုကိုယ့်ရဲ့အလုပ်ရဲ့location ကိုပြီးပြောတဲ့အခါမှာလေ I'm at work ဆိုပြီးပြောလို့ရတယ် I'm going to work ဆိုတော့အလုပ် address ကိုပြောတယ်ပေါ့နော်အလုပ်သွားမယ်လို့ပြောတဲ့အခါမျိုးနဲ့ဆိုလို့ကျွန်တော်တို့ဆိုငါအလုပ်သွားမယ် I'm going to work ငါအလုပ်ပါ I am at work. Work is an uncountable noun, so it cannot be plural. Work as everybody, countable noun for uncountable noun. There, you put all of the work as is telling people plural form is there don't do me out. I have 3 works to do this week. Those are going about this or work the countable noun to work now as I out. So I have maybe 3 work to do this week. No? So I have 3 projects, 3 tasks to do this week. The project is tasks goals here we're talking about the accountable now to the now plural is here no sir work the accountable now no sir your career is the total progression of your professional life Queer careers or bodies or queer professional guide to queer total how your career it can include many different jobs over the years you can have a career in a field for example a career in politics journalism education finance science so careers are there about it toမြန်မာလို့ဆိုလို့ရှိရင်ဆိုတော့ဘယ်လိုပြောမလဲဆိုတော့ဒီလူတယောက်ရဲ့ဒီတက်တန်းကာလတစ်ခုလုံးမှာလုပ်ခဲ့တဲ့အလုပ်တွေအကုန်လုံးကိုယူရအပြင်ခြုံပြီးပြောတဲ့အခါမှာဆရာတို့ဒီcareer လို့ပြောလို့ရှိတယ် so my career has been 10 years in travel industry ဒါပါတော့နော် so my career ဒီ travel industry မှာ
10 နှစ်ရှိပြီလို့ပြောတယ်တာမျိုးဖြစ်တယ်နောက်ဆိုတော့စစ်ချင်အောင် finding a job အလုပ်ရှာပြီ an opportunity to enter a new job is called a job opening ဘာလဲဆရာတို့အလုပ်ကလည်းဒီတစ်ခုရှိတယ်ဆိုရင်အခါမှာဆရာတို့ဒီ job opening ရှိရလို့ပြောလို့ရှိတယ် no sir if you're looking for work and you see a job opening you like you can apply for the job so apply လုပ်တယ်ဆိုဆရာတို့ပါတယ်အလုပ်တစ်ခုဆရာတို့ရှောက်ရှင်နေဆိုတဲ့အခါမှာ apply လုပ်တယ်လို့ပြောတယ် no sir job opening ဒီအလုပ်အကိုင်းတစ်ခုအခုနအတစ်ခုရှိရတဲ့ကောင်ဆရာ job opening ကိုပြောလို့ရတယ်အဲ့ဒါကိုရှောက်ပြီးဆိုတဲ့ကောင်ဆရာ apply ဆိုတဲ့ verb ကိုတော့ဖြစ်တယ် the various people applying for a job are called candidates နော်အဲ့တော့အလုပ်ရှောက်တဲ့သူတွေကိုဟလာဆရာဘယ်လိုခေါ်လဲ candidates လို့ခေါ်တယ်အဲ့ပြီးတော့အလုပ်အကိုင်းအတစ်လန်ကိုအလုပ်ကိုင်းခွင့်အတစ်ကိုဆရာဒီ job opening လို့ပြောတယ်အလုပ်ရှောက်ပြီးဆိုတဲ့ကောင်ဆရာ apply လို့သုံးတယ်အလုပ်ရှောက်ထားတဲ့သူတွေဆရာ candidates လို့သုံးတယ်ဒီခါလေးကြောင့် job seekers လို့သုံးတယ်No, sir. To apply for a job, send your resume or CV to the company. No, sir. Resume and CV. That's our CV and resume. That's a document listing your qualifications, experience, skills. You can also include references. No, sir. About the CV and resume နဲ့မှာဆိုလို့ရှိရင် sir ဒီကိုရဲ့ရေးချင်းတွေဟလာတက်လို့ပြီးခဲ့ပါနဲ့ပွေရခဲ့စသဖြင့်အပိုင်းနေပြီးရတဲ့အခါမှာကိုရဲ့ဒီ experience တွေဟလာတော့အရှင်တို့နဲ့ပတ်သက်တာဘာလို့ခဲ့လို့တွေ့ကြုံရှိခဲ့တယ်ဆိုရယ် and then your skills about it your abilities ဟလာတော့ကိုရဲ့ရေးချင်းတွေဘာလဲဆိုတော့ဒီ CV ထဲမှာထည့်ရတယ်နော် so you can also include references about it so charity CV ကိုရေးဆိုရယ်ခါတော့ရှိရင်ကိုယ့်ရဲ့အရင်တော့ supervisor တွေကိုယ့်ရဲ့ manager ကို reference ပြန်ပေးခြင်းအပြင်ကိုယ့်ရဲ့ CV ပို့ပြီးတော့လို့ပြောမယ်ခိုင်းပါတယ်ဆိုရဲသဘောတရားကိုသိရတယ်ဖြစ်တယ်ပေါ့နော် So along with your resume, it's a good idea to send a cover letter. Cover letters are about it. Introducing yourself and explaining why you want to work for that company. So the CV နဲ့ resume ကဆရာတို့ကပါတယ်ဆရာတို့အတွေ့အကြုံတွေအလုပ်ကိုင်အတွေ့အကြုံတွေတော့ရေးချင်းတွေပညာရေးချင်းတွေအစရှိကိုရေးပြီးတယ် cover letter ကျတော့ပါလဲဆိုတော့နိုင်ငံတော့အလုပ်ရှောက်ပြီးဆိုတဲ့အခါမှာဒီ resume ဒီ CV အပြင်ဆရာတို့အပေါ်မှာ cover letter တခုထပ်ထည့်ပါတယ်အဲ့ cover letter ကပါလဲဆိုခုကိုမိတ်ဆက်ပြီးတော့ဘာကြောင့်ဒီတော့ငါလုပ်ချင်တာလဲဒီတော့ကဘာကြောင့်ငါလည်းသိတော်ရဲဆိုတော့ဒါအလုပ်ရှောက်တဲ့အခါမှာဒီရှိပဲပြောရတာဖြစ်တယ်ပေါ့နော်ဆိုဒီမှာဆိုလို့ရှိရင်တော့အလွယ်တကူ CV တင်လိုက်ဆိုပြီး CV တင်ခိုင်းနေတာဒါပေမဲ့နိုင်ငံသားမှာအလုပ်တခုလုပ်ချင်တယ်ဆိုလို့ရှိရင်ကိုကအဲ့ဒါကိုဘာကြောင့်လုပ်ချင်လဲဘာကြောင့်အဲ့လိုကငါလည်းသိတော်လဲဆိုတော့ဒီ hiring manager ကိုပြောပြဖို့ပြောပေါ့နော်ဆိုတော့ကောင်းပြီစကြည့်လိုက်အောင် If the company like your resume, company quit resume CV with more charge machine, you will be invited for an interview. Interview comment, and if you do well in the interview, they will hire you. Hire လုပ်တယ်ဆိုတာပါလေလုပ်ခံအောင်ပြောတာ interviewer အားလုံးသိတဲ့အတိုင်းပဲ interview လုပ်တာပေါ့နော် so officially accept you to work in that job နော်ဆိုပါတော့ officially ဆိုတရားဝင်တင်ကိုလုပ်ခံလိုက်တာပြောဆိုတော့ဒီတရားဝင်တစ်ခုခုပြောတယ်ဆိုတော့ official ဆိုတဲ့စကားကိုသုံးရတယ်နော် but to describe a job you can say it is နော် it is a demanding job it is a fulfilling rewarding job it is an entry-level job it is a dead-end job. It is a high-powered job. It is a lucrative job. Those are demanding jobs are about it. So, soနိုင်ငံမှာအလုပ်လုပ်တဲ့အခါမှာနိုင်ငံသားအလုပ်လုပ်တဲ့တွေဟိုရောက်တဲ့အခါမှာဟိုဘယ်လိုမျိုးတွေကြုံရနိုင်လဲ My job is very demanding. My job is very demanding ဆိုတာဘာလဲဆို It is a demanding job with variety to ပဲဘာလဲဆိုကိုယ့်ရဲ့အလုပ်ကအရန်ကိုဟိုဘယ်လိုပြောမလဲအရန်ကိုအလုပ်တွေအများကြီးလုပ်တာ very demanding ဖြစ်တယ်ဆိုတော့ရန်အားစိုက်ထုတ်တာအဲ့လိုပြောတဲ့နေရာမှာဆရာတို့ it's a very demanding job ပြောရယ်ဆိုတော့ဟိုလုပ်တော်တော်များများတော့ they're demanding jobs ပါပဲเนาะဆိုတော့ဒါပေမဲ့အချို့အလုပ်တွေကတော့ပို့ပြီးတော့ပြင်ပန်းတာပေါ့ဒါဆိုတော့အဲ့လိုမျိုးမှာ my job is very demanding ပြောလို့ရတယ်ဒါဆိုတော့ fulfilling rewarding jobs ဆိုတာဘာလဲဆိုတော့ကိုယ့်ရဲ့ဘယ်လိုပြောမလဲအလုပ်ကကိုယ်စိတ်ချမ်းသာစေတယ်ကိုယ်ပို့ပြီးတော့ပို့ပြီးတော့ကိုဘယ်လိုပြောမလဲအလုပ်လုပ်နေတာပြည့်စုံတယ်လို့ကိုခံစားတယ်ဥပမာပကြီးဆရာတို့ဘာလို့ဆိုလို့ရှိရင်သူတို့ပကြီးဆွဲနေရတဲ့အလုပ်တစ်ခုကို fulfilling ဖြစ်တဲ့ rewarding ဖြစ်တဲ့တော့ခံယူကောင်းခံယူနိုင်တယ်ပေါ့နော်ဒီပြင်ခြားသူတို့များများသူတို့လုပ်တဲ့အလုပ်ပေါ်မှာဟိုပျော်ရွှင်ခြင်းနဲ့မှုရှိတယ်ပေါ့နော်အဲ့လိုမျိုးဆိုတဲ့အခါမှာ fulfilling ဖြစ်တယ် rewarding ဖြစ်တယ်လို့
ဆရာတို့ပြောလို့ရတယ်ပေါ့နော်ဆိုတော့ entry level job ဆိုတာဘာလဲဆိုတော့အခုမှလုပ်ဆောင်ဝင်တာဆိုတော့တက္ကသိုလ်ပြီးသွားတယ်ပထမဆုံးလုပ်ဆောင်ဝင်တယ်ဒါမှမဟုတ်လို့ရှိရင်10နှစ်ပြီးသွားပထမဆုံးလုပ်ဆောင်ဝင်တယ်ဆိုတဲ့အခါမှာဆရာတို့ဒီ entry level job လို့ပြောရ entry level job တွေအများဆုံးအဓိကတော့အတွေ့အကြုံအများကြီးမလိုတဲ့ job position တွေကိုပြောတာဖြစ်တယ်။ dead end job ဆိုတော့ဘာလဲဆိုတော့ဒီအလုပ်မှာသွားလို့ချင်တဲ့အနာဂတ်မရှိတဲ့အလုပ်မျိုးဆရာတို့ dead end job လို့ခေါ်တယ်။ high powered job ကတော့ဘာလဲဆိုတော့အရင်အရေးကြီးတယ်လို့ကုမ္ပဏီတစ်ခုရဲ့CEO တို့ managing director တို့ဒါတွေကပေါ့နော်ဆိုတော့high power job လို့ဆရာတို့ပြောလို့ရတယ်။ lucrative job ဆိုတာတော့ဘာလဲဆိုတော့ဒီလသာပြီးအရင်ကောင်းတဲ့အလုပ်တွေကိုဆရာတို့ဒီ lucrative ဖြစ်တယ်လို့ပြောတာပေါ့ lucrative အရင်ခံစားခွင့်ကောင်းတယ်ခံစားခွင့်ဆိုငွေကြေးနဲ့ဖြစ်ပဲအခြားခံစားခွင့်နဲ့ဖြစ်တယ်နော်ဆိုတော့ဆက်ကြည့်အောင် working after you're hired you are hired ဆိုတာဒီဆရာတို့ဒီမှာ passive voice နဲ့သုံးတာဖြစ်တယ်ကိုကအဲ့ဒါခန့်အချင်းကိုခံပြီးသွားရတဲ့အခါမှာလို့ပြောတာ you become an employee employee ဆိုတာဘာလဲဆရာဝင်နေတော့ employee of the company and the company becomes your employer ဟုတ်လားဆရာဝင်နေ employee လို့ပြောရဲအလုပ်ရှင် employer လို့ပြောရဲ the other employees in the companies are colleagues or co-workers ဟုတ်လားဗါလဲကိုနဲ့အတူတူအလုပ်လုပ်တဲ့သူတွေကိုလုပ်ဖို့ကိုင်းမယ်ဆရာ colleagues လို့ခေါ်ရင်ခေါ်မခေါ်ရင် co-workers လို့ခေါ်ရတယ် those are my co-workers my colleagues နော် The person above you who is responsible for your work is your boss or supervisor. ကိုယ့်ရဲ့အထက်မှာရှိတဲ့သူကကိုယ့်ရဲ့ boss ကိုခေါ်မခေါ် supervisor လို့ခေါ်တယ် The total group of all the company's employees can be called staff. ဝင်တဲ့ဒီအကုန်လုံးကိုဆရာတို့ staff လို့ခေါ်တယ် Those are colleagues, co-workers, within the boss, supervisor, staff, within the other chosen activity. No? So as an employee of the company, you earn a salary. Earn so as everybody, but your salary, money you receive regularly for your work. No? Don't make the mistakes of saying win a salary or get a salary. The correct verb is earn. No? Salary will I get my salary လို့ပြောလို့မရဘူး I earn my salary နော် I win my salary လို့လည်းဆရာတို့သုံးလို့မရဘူး that's your earn ဆိုတဲ့ verb နဲ့ဆရာတို့တွေ့တော့ so earn ဒီရတာဘာလို့ကိုကြိုးစားလို့ရတာသုံးရတာဖြစ်နော် some jobs also include benefits especially for things like health insurance or a company cell phone if you are good at your job you might get a pay raise ဆိုတာပါလေဆရာတို့လာတာတူတာကိုပြောတာ an increase in your salary no pay raise you could also get a promotion an increase in importance and authority ပါလေ promotion ဆိုအောင်တည်ရတယ်ရာထူးတိုးတာကိုပြောတာ at the end of the year နှစ်ကုန်တဲ့အခါကျလို့ရှိရင် some companies give their employees a bonus ဆိုတာပါလေဆရာ bonus ပေးရ extra money for work well done ဟုတ်လားနော် what about the time you spend at your job အဲ့တော့ဆရာတို့ဒီပါလေအလုပ်မှာဆရာတို့သုံးတဲ့အချိန်ကိုကြာတော့ဆရာတို့ဘယ်လိုခေါ်မလဲဆရာတို့ဘယ်လိုခေါ်မလဲဆိုတော့ full time job ရှိမယ်အလုပ်မှာဆိုလို့ရှိရင် full time job ဆိုတာကဒီ standard အရာတော့တစ်ပတ်ကိုနာရီ40လောက်တာ a part time job ကနာရီ20ကနေ25နာရီလောက်တာ working overtime means you work extra hours more than the normal number of hours ပါတယ် overtime လုပ်တယ်ဆိုတာတော့တာမန်အချိန်ထက်ပိုပြီးတော့လုပ်တော့ဆရာ overtime လို့ခေါ်တယ်Okay, so leaving a job, no? The opposite of hire is fire. Hire, fire the elotuta. When your company forces you to leave your job, the company fire the Okay? For example, Peter was fired because he never came to work on time. Peter was fired because he never came to work on time. To logo ဘယ်တော့မှအချိန်မလာတဲ့အတွက်ကြောင့်မလို့အလုပ်ထုတ်ခြင်းကိုခံရတယ် Usually if someone is fired it's because they did something bad ဒါမှအပြင်ဆိုလို့ရှိရင်လူတစ်ယောက်ကအလုပ်ဖြုတ်ခံရတယ်ဆိုလို့ရှိရင်သူတို့ဒီမကောင်းတာတစ်ခုခုလုပ်တဲ့အတွက်ကြောင့်မလို့သူတို့အလုပ်ဖြုတ်ခြင်းကိုခံရတာဖြစ်တယ်เนาะဆိုတော့ fire ဒီအလုပ်ဖြုတ်တာ hire ဒီအလုပ်ခံတာ One slang expression for saying someone was fired is he was sacked. Sack ဆိုတာလည်းပါတယ် sack နော် sack သည် sex မဟုတ်ဘူးနော် sack or sack သည်ပါတယ်အလုပ်ထုတ်ခြင်းကိုခံရတာပဲနော် If you want a more indirect and polite way to say someone was fired, you can say dismissed. ဆိုတော့အလုပ်ထုတ်တယ်ဆိုတဲ့စကားလုံးကသူကရန်ကိုသူကဘယ်လိုပြောမလဲဒီ English မှာဆိုလို့ရှိရင် fire ဆိုတဲ့စကားရန်ကို
ဟိုဘယ်လိုပြင်းထန်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့သူတို့ဒီစကားကို sack လို့သုံးလို့လည်းရတယ်လို့ dismissed ဆိုတဲ့စကားလေးပို့ပြီးတော့formal ဖြစ်တယ်ပေါ့နော်အဲ့ဆက်ကြည့်အောင် if an employee loses his or her job because of a neutral reasons like company reducing its size then we say the employees was laid off เนาะဆိုတော့တချို့ company တွေကို covid ကာလတွေမှာဆိုလို့ရှိရင် company အများကြီးဝန်ထမ်းတွေကို short ချခဲ့တာမျိုးရှိတယ်အဲ့လို short ချတာကိုဆရာတို့ဒီ laid off လုပ်တယ်လို့ခေါ်တယ်เนาะ so for example Donna was laid off when the company started having financial problems Donna ကဗာလေလူ short ချတဲ့အထဲမှာပါပါတယ် company ကနေပြီးတော့ငွေကြေးအခက်အခဲစဖြစ်တဲ့အချိန်မှာเนาะဆိုတော့ဒါ fire ဖြစ်တယ်လို့ဆရာတို့မခေါ်ဘူး laid off လုပ်ခဲ့တယ်လို့ခေါ်တယ် If you decide to leave your job voluntarily, there are three verbs you can use. No? Voluntarily ဆိုတာပါလဲဆိုဆရာတို့ဒီကိုယ့်ဘာသာကိုစိတ်နဲ့ကိုအလုပ်ထွက်တော့မယ်ဆိုရင်အခါကြလို့ရှိရင်ဆရာတို့သုံးလို့ရတဲ့ phrases သုံးခုရှိရယ် quit my job, leave my job, resign เนาะဒီသုံးခုသုံးလို့ရတယ် quit ဒီ informal ဖြစ်တယ် resign က formal ဖြစ်တယ် leave ကဆရာတို့ formal informal နှစ်နေရာလုံးမှာသုံးလို့ရတယ် No, sir. Finally, when an old person decides to stop working, the verb for this is retire. Retire လို့တဲ့ဆိုဘာလဲဆရာပြင်ဆင်အနားယူတာပေါ့နော်ဆရာအလုံးမလုပ်တော့ဘူးဆိုတဲ့အခါမှာဆရာ retire လုပ်တယ်လို့ခေါ်လို့ရတယ်Copy there's here pronunciation practice လေးနည်းနည်းလုပ်လိုက်မယ်နော် so work job career job opening apply candidate resume CV qualifications experience skills references cover letter interview hire demanding fulfilling rewarding entry level dead end high powered lucrative employee employer colleagues coworkers boss, supervisor, staff, earn, benefits, pay raise, promotion, bonus, full-time, part-time, overtime, fired, sacked, dismissed, laid off, quit, leave, resign, retire. ကောင်းပြီဆက်ကြည့်လိုက်အောင်နော်ကောင်းပြီဆရာဆက်ကြည့်လိုက်မယ်နော် school and study နော်ကျောင်းနဲ့ပတ်သက်ပြီးတော့Single vocabulary share setting up. No? So the school system are in the US. The US is school system So there are 12 years of basic schooling. But this is most initiate with schooling. Each year is called grade. Not the neighborhood grade for it. First grade, second grade, third grade, session is here for fourth grade, fifth grade. No? So first grade and fifth grade is your elementary school. Elementary student So middle school the sixth grade and your eighth grade year. High school the ninth grade and your 12th grade year. So when you successfully finish a levels of school, you graduate. No level the cookie solution graduate So what year did you graduate from high school? High school and a year graduated LA. I graduated from high school in, I don't know, 2012, 2010, and such as basically are. No? After high school, you can go to college or university for 4 years. High school college and university When you graduate from a 4-year college, you get a bachelor's degree. college bachelor degree the document that show evidence of your degree is called a diploma. ဗါလေဆရာတို့ကတော့ဒီမှာ degree စာရွက်လိုပဲပြောတယ်ပေါ့နော်သူတို့ကတော့ဗါလဲဆိုရင်အဲ့ဒီကိုကျောင်းပြီးသွားတဲ့degree စာရွက်ကိုသူတို့ diploma လို့ခေါ်တယ်နော် so there are more advanced studies after that bachelor ပြီးသွားပြီဆိုရင်အခါမှာတခြားဟာတွေထပ်ရှိတယ်အဲ့ဒါဗါလဲဆို master's degree ဒါတွေသိပါတော့ doctorate တို့ PhD တို့ဒါတွေအကုန်လုံးသိကြအောင်နော်ဆိုတော့ကောင်းပြီဆက်ကြည့်အောင်Tommy, there are school subjects there, but the view is study guide. Also, school subjects are about this or Java. The different areas of study like science, math, and art are called subjects. No, so here are a few of the most common subjects. Subjects the ideas for science, history, geography, economics, social studies, mathematics, gym class, art, music, literature,
languages နော်ဆိုတော့ literature ဆရာတို့ပါတယ်ဆိုတော့ဒီ Shakespeare ဘာလို့ပေါ့နော်အဲ့လိုရှေးဟောင်းဘာသာစကားနဲ့ပတ်သက်ပြီးတော့လေ့လာတာမျိုးပေါ့နော်ဆိုတော့ okay အဲ့ဘာသာရှိ science ရှိ history ရှိ geography ရှိ economics ရှိ social studies ရှိ math ရှိနော်ဆက်ရှိပြီဆိုတော့ဒါတွေကိုဆရာတို့ဘာလို့ခေါ်လဲဆိုတော့ subject လို့ခေါ်တယ်Okay, so what were your favorite and least favorite subjects in school? Answer the question, sir. Favorite ဆိုတာဘာလဲကိုအရင်သဘောချတဲ့ဘာသာရပ်နဲ့ least favorite သဘောမချတဲ့ဘာသာရပ်တွေအကြောင်းမှာပါတယ်။ So my favorite subject was for example history. My least favorite subject was science. Such the peculiar. No, sir. In college, you can choose an area to focus your studies. This is called your concentration or major. So, you know, major and minor. No, sir. Tomorrow, major, not about the concentration of the If you went to college, what was your major? And my major was science. Such the peculiar. No? So, people in school, in elementary, middle, and high school, the main educator in the classroom is called a teacher. So ဆရာတို့ဒီပါလဲဆိုတော့ဒီအခြေခံပညာအထက်တန်းကျောင်းတွေမှာများသောအားဖြင့်သင်တဲ့ဆရာဆရာမတွေဆရာတို့ဒီ teacher လို့ခေါ်တယ် In college ရောက်ပြီဆိုတဲ့အခါမှာ this person is called a professor နော် college တို့တက္ကသိုလ်ရောက်ပြီဆိုတဲ့အခါမှာဆရာတို့ဒီ professor လို့ခေါ်တယ် Someone who give private lessons or extra help is called a tutor နော်ဆိုတော့တချို့တွေကပါလဲဆို private lessons ဆိုဆရာတို့ tuition ပေးတာတို့တူတယောက်ချင်းသင်ပေးတာတို့အဲ့လိုလူမျိုးတွေဆိုလို့ရှိရင်ဆရာတို့ဒီ tutor လို့ခေါ်တယ် Those are conversations. Conversazione. In elementary, middle, and high school, the leader or director of the school is called the principal. No, soအခြေခံပညာအထက်တန်းကျောင်းအထိမှာဒီကျောင်းရဲ့အုပ်ချုပ်သူပေါ့နော်အကြီးဆုံးသူကိုဆရာတို့ဒီ principal လို့ခေါ်တယ် Another possible word for this person is headmaster for a man and headmistress for a woman. ဒါတော့ဆရာတို့တော်များသိကြပါတော့ကျောင်းဆရာကြီးဆိုလို့ရှိရင်ဆရာ headmaster လို့ခေါ်တယ်ကျောင်းဆရာမကြီးဆိုလို့ရှိရင် headmistress လို့ခေါ်တယ်The leader of a university is called the president. So တက္ကသိုလ်ကိုရောက်လာပြီဆိုရင်အခါကြလို့ရှိရင်တော့ဆရာ headmaster, headmistress, principal လို့မခေါ်တော့ဘဲနဲ့ president လို့ခေါ်တော့ဒါကတော့ United States ပါနော် sir Finally, the other students in your class are not your colleagues. ဟုတ်လားကိုယ့်ရဲ့အတန်းထဲမှာရှိတဲ့အခြားဒီအတန်းအတူတူတက်တဲ့အတန်းသားတွေဟာ colleagues မဟုတ်ဘူး Instead, they are your classmates. နော် classmates ဆိုဆရာပြောထားကြတော့သိပြီးသားဖြစ်ပါမယ်နော် sir. Study habits. Study habits ဆိုတာဗာလေဒီသူတို့ပညာလေ့လာပုံတွေပေါ့နော် In the US, the school year is divided into two main semesters or terms. နော် US မှာဆိုလို့ရှိရင်ဒီ school ဒီကျောင်းရဲ့တစ်နှစ်ကသူတို့ semester နှစ်ခုအဖြစ်ပိုင်းလိုက်တယ် September နဲ့ December အထိ semester တစ်ခု January နဲ့ June အထိ semesters no? The free time between semester is called a break or a vacation. Here the semester နှစ်ခုကြားထဲမှာရှိတဲ့နော်ဒီကျောင်းပိတ်ရက်ကိုသူတို့က break ဒါမှမဟုတ်ရှင် vacation လို့ခေါ်တယ် We usually say break if it is a shorter period and vacation if it is a longer period. So break ဆိုတာဒီပါလေအချိန်တိုအားလျက်ကို break လို့ခေါ်တယ် vacation ဒီဘယ်လိုပြောမလဲကာလတစ်ခုထိကြာမြင့်တဲ့ holiday ရော vacation လို့ခေါ်တယ် The number or letter showing how well you did on your schoolwork is called a grade. ဆိုတော့ဆရာ grade တွေလုပ်တယ်ပေါ့နော်အမှတ်ပေးတယ်ဒါအမှတ်ပေးတယ်လို့ခေါ်တာအဲ့တော့ကိုကအမှတ်ဘယ်လောက်ရလဲကိုရဲ့ grade ဘယ်လောက်လဲဆိုတာကိုဆရာတို့ပြောချင်ပြီဆိုလို့ရှိရင်ဒါ grade လို့ခေါ်တယ်ပေါ့နော် So some systems use letter A B C other use numbers like 95% 88%နော်ဆိုတော့ဒါအမှတ်ပေးစီးမျိုးကိုပြောချင်တာတချို့ကျောင်းတွေကတော့ A B C ဆိုပြီးတော့အမှတ်ပေးတယ်တချို့ကျောင်းတွေကတော့အမှတ်ဘယ်လောက်ရလဲပေါ့100မှာဘယ်နှမှတ်ရလဲဆိုတော့ပြောချင်တာနော်So the students' progress in their courses can be evaluated through homework, quizzes, papers, essays, tests, exams, midterms, final exam, thesis, or dissertation. So homeworks are အားလုံးတည်းတဲ့အတိုင်းဟာအိမ်သားပေါ့
quizzes ဆိုတာဆရာတို့ဘာလဲဆိုတော့အခန်းထဲမှာဆရာတို့ဒီမေးခွန်းအတူလေးတွေဖြေတာပေါ့နော် short test if the teacher give you a surprise quiz in class without telling you about it earlier is called a pop quiz နော်ဆိုတော့မေးခွန်းအတူလေးတွေဖြေတာကိုဆရာတို့ quiz လို့ခေါ်တယ်ဆရာမကအကြောင်းသားတွေကိုအကြောင်းမကြားဘဲနဲ့အခန်းထဲမှာဝုန်းဆိုပြီးတော့စစ်လိုက်တဲ့ဒီ quiz လေးကြာတော့ဘာလဲဆို pop quiz လို့ခေါ်တယ်နော် papers တွေ essays တွေဒါရဆရာအထူးတွေရှင်းပြနေစရာမလိုဘူး test တွေ exams တွေနော်ဆိုတော့ exam မှာ pass ရှိရ fail ရှိရ midterms ဆိုတာဘာလဲဆိုတော့သူတို့စီမှာဒီ semester ရဲ့အလယ်မှာပေါ့နော်စစ်တဲ့ somewhere ကို midterm လို့ခေါ်တယ် final exam ဆိုတော့အကုန်လုံးသိပြီးသားဖြစ်မှာနော် thesis တို့ dissertation တို့ဆိုတော့ဘာလဲဆိုတော့ဆရာတို့ဒီ research တွေလုပ်ပြီးတော့ကို thesis ရေးတာတို့ dissertation ရေးတာတို့ဒါတွေပြောချင်တာဖြစ်တယ်နော် So a good and dedicated student can be described as is studious. A studious person always does their homework and always reviews before a test. No? So review လုပ်တယ်ဆိုတာဘာလဲဆိုတော့ somewhere မဖြေခင်မှာဆရာတို့စစ်ဆေးတာမျိုးပြောတာပေါ့နော်ဆိုတော့ a studious person always does their homework သူတို့ရဲ့ homework တွေအမြဲတမ်းပုံမှန်လုပ်တယ် and always reviews review လုပ်တယ်ဆိုတော့ဘာလဲ study the information they previously learned before a test somewhere တစ်ခုမစခင်မှာဘယ်လိုပြောမလဲစာတော်တဲ့ကျောင်းသားစူးစမ်းတဲ့ကျောင်းသားကိုဆရာ studious လို့ခေါ်တယ်သူတို့ဟာစာတွေကိုပြန်ပြီးတော့ကြက်မှတ်လေ့လာကြတယ်နော်ဆိုတော့ကောင်းပြီဆက်ကြည့်လိုက်အောင် Tertiary Studios ကပါတယ်Salvatore Jalna. Errol Salvatore Jalna solution. The opposite of a studious person is a slacker. စာမတိုးဆိုတာထက်ပေါ့နော်ဆရာတို့စာမလုပ်တာပေါ့နော်မတိုးဆိုတဲ့စကားကိုဆရာတို့ဒီနေ့ပြောပြရအောင် This is a lazy student who doesn't give much effort to their studies. စာမကြိုးစားဘူး A slacker might cut classes or procrastinate. နော် procrastinate လုပ်တယ်အတန်းနေ procrastinate လုပ်တယ်ဆိုတာဘာလဲဆိုတော့ဆရာတို့အလုပ်တစ်ခုကိုလုပ်အောင်မလုပ်ဘဲနဲ့နေရွှေ့ညာရွှေ့လုပ်တယ်အဲ့ဒါဆရာ procrastinate လုပ်တယ်လို့ပြောရပါတော့ procrastinate on assignments wait until the very last minute ဟာနောက်ဆုံးassignment တင်ရမယ့်အချိန်ထိအလုပ်မလုပ်ဘူးစာမလုပ်ဘူးအလုပ်မျိုးပြောနေတာပေါ့နော် if you wait until the last minute and then try to study a lot immediately before a test that is called cramming ဘာမှစာမလုပ်ဖိနဲ့စာဝဲအရင်နီးတဲ့အခါတော့မနေ့ပြဆိုစာဝဲဖြစ်ရမယ်ဆိုတော့ဒီနေ့ကျမှစာအုပ်စ plan ပြီးတော့စာအုပ်အလုံးဖတ်တယ်လို့မျိုးဆရာ cramming လုပ်တယ်လို့ခေါ်တယ်နော်ဆိုဆရာ pronunciation practice တွေချက်ကြည့်နေရတော့ grade elementary school middle school high school graduate college university bachelor's degree diploma master's degree doctorate PhD science chemistry physics biology, history, geography, economics, social studies, gym class, math, algebra, geometry, calculus, art, music, literature, languages, concentration, major, teacher, professor, tutor, principal, headmaster, headmistress, presidents, classmates, semesters, terms, break, vacations, homework, quiz, paper, essay, test, exam, pass, fail, midterm, final, thesis, dissertation, studious, review, slacker, cut class, procrastinate, cram. နော်ဆိုတော့ဒါတွေကတော့ဆရာတို့ဒီ20မှာဆွေးနွေးသွားတဲ့စကားလုံးတွေဖြစ်တယ်ပေါ့နော်ဆိုတော့ကောင်းပြီဆက်ကြည့်လိုက်အောင်ကောင်းပြီဆရာတို့ဒီ sports and hobbies နော်ဆိုတော့ဗာလဲအားကစားနဲ့နောက်တခြားကိုယ့်ရဲ့စိတ်ဝင်စားတဲ့ဟာတွေပေါ့နော်အဲ့ဒီနဲ့ပတ်သက်တဲ့စကားလုံးတွေကိုဒီလက်ဆင်မှာဆရာတို့ဆက်လိုက်တာပဲဟမ်ဆိုပထမဆုံးဒီအားကစားလုပ်တဲ့နေရာတွေကိုဆရာတို့ကြည့်အောင် Let's begin with the different places sports are played နော်ဘယ်နေရာတွေမှာဆရာတို့အားကစားတွေလုပ်ကြတယ်ဟလားနော်ဒါ soccer field အကုန်သိကြပါဘောနော်ဆရာတို့ဘောလုံးကွင်းကိုပြောချင်တာ A field is a big open space with grass soccer baseball and American football or play on a field နော် everybody ဒီဆရာတို့ field ဆိုတာဆရာတို့ queen ကိုပြောတာ queen ပြင်ကျယ်ကိုပြောတာဆို field လို့ပြောလိုက်ပြီဆိုလို့ရှိရင်ဆရာတို့ queen ပြင်ကျယ်ကိုပြောချင်တာဖြစ်တယ်နော်ဆို court a court is a smaller space with a hard surface tennis volleyball and basketball or play on a court နော်ဆိုဆရာတို့ court လို့ပြောလိုက်ပြီဆိုလို့ရှိရင်
သူက feel လောက်မကြည့်ဘူးဟိုဟာပေါ့နော်ဒီ basketball ကစားတဲ့site မျိုးဟုတ်လား tennis ရိုက်တဲ့ site မျိုးကိုဆရာတို့က court လို့ပြောရဲကစားကွင်းကိုပေါ့နော် court လို့ပြောရဲအဲမျိုးဘောလုံးကွင်းတို့ဟုတ်လားဒီ baseball ကစားတဲ့နေရာတို့ကွင်းပြင်အကျယ်ဆိုလို့ရှိရင်ဆရာတို့ကအဲ့ဒါကို field လို့ပြောရဲနော်ဆိုတော့ကောင်းပြီဆက်ကြည့်အောင် attract နော် attract ဆိုတာဘာလဲဆိုတော့ဆရာတို့ဒီ Olympic တို့ဘာလို့လုပ်ပြီးဆိုရင်ခါကြလို့ရှိရင်ပြေးကြတာတို့လှမ်းဖို့ဘယ်လိုပြောမလဲဟိုဘာလဲပြေးခုန်ပြေးလောက်တာတို့ပါပဲအဲ့ဒါတွေကဆရာတို့ track ပေါ်မှာလုပ်တာပေါ့နော် so a track is a long path or course running car racing horse racings are done on a track နော်ဆိုတော့ဆရာတို့ဒီပြေးပြိုင်ပွဲတို့ကားပြိုင်ပွဲတို့လုပ်တဲ့နေရာကိုဆရာတို့ track လို့ခေါ်တယ် no, so we also have boxing, wrestling, which are done in a ring. No, so boxing ဒီနှစ်ပန်းလုံးတာ wrestle လုပ်တဲ့ဟာတွေကိုဆရာတို့ကလုပ်တဲ့ကစားတဲ့နေရာကိုဆရာတို့ ring လို့ခေါ်တယ် and ice hockey, figure skating, which are done on an ice rink. နော်ဆိုတော့ဗာလဲဆိုတော့ဒီ hockey ကစားတာကိုဘာလို့ဒီချောတဲ့ဟိုမျက်နှာပြင်မှာပေါ့နော်အေးနေတဲ့မျက်နှာပြင်မှာကစားတာကိုဆရာတို့ဒီ ice rink လို့ခေါ်တယ် You know, so professional sports are played in a stadium or arena. You know, so that's how arena ဆိုတာဒါမျိုးကိုပြောချင်တာ stadium ဆိုတာဒါမျိုးကိုပြောချင်တာ arenas ကဒါno, so boxing ring ဒါဆို track. Okay, အဲ့တော့ကောင်းပြီဆက်ကြည့်လိုက်အောင်ကောင်းပြီအဲ့တော့ဆက်ကြည့်အောင်နော် spectators ဆိုဆရာတို့ဒီပွဲကြည့်တဲ့သူတွေပြောတာနော်ဘောလုံးပွဲကြည့်တဲ့သူတွေဆရာ spectators ဆိုပြောရဲ The spectators people watching the game can sit in seats or on long benches called bleachers ဒါလို့ဆရာ bleachers လို့ခေါ်ရဲနော်ဒီပေါ်မှာထိုင်ကြည့်တဲ့သူတွေဆရာ spectators ဆိုဆရာပြောရဲ Another word for people watching the game is fans. Fans ဆိုတဲ့သုံးရရဲ The fans cheers for their favorite team to win and they boo if the team makes mistakes. နော် boo လို့ပြောဆိုတာသိကြမှာဆရာဘောလုံးပွဲလုပ်တဲ့အခါမှာဟိုဘယ်လိုပြောမလဲချော်သွားတာပေါ့လို့ boo ဆိုပြီးဝိုင်းလို့ကြအဲ့ဒါ boo လို့တယ်လို့ခေါ်ရပါတော့ဆို cheer ဆိုတဲ့ဆိုအားလုံးဝိုင်းအားပေးရ cheer ဆိုပြောလို့နော် So people in sports okay ဒီ sport မှာရှိတဲ့လူတွေအကြောင်းဆရာတို့ပြောမယ် The general word for someone who does sports is an athlete. Athlete ဆိုဆရာတို့တရားရောက်အားကစားလုပ်တဲ့သူတိုင်းကိုဆရာတို့ athlete လို့ခေါ်လို့ရတယ် But you can also include the name of the specific sport. ဒါတော့ဆရာတို့တခြားနည်းနဲ့ဒီကိုပြောတဲ့ sport ကိုခေါ်ရဥပမာ tower soccer player ဘောလုံးကန်တဲ့သူပါနော် tennis player hockey player volleyball player ဆိုတော့ကိုအရှိမကိုပြောတဲ့ sports နဲ့နောက်က player တို့ပြောပြီးတော့ဆရာတို့ဒီကစားတဲ့သူတွေဆရာတို့ဟိုသုံးခေါ်ဆိုလို့ရတယ်ပေါ့နော် For individual sports, the name of the person is formed by any ER to the name of the sport. เนาะတယောက်တည်းလို့ရတယ် sports ကြီးဆိုတဲ့အခါမှာတော့ဗာလေဒီ sports ရဲ့နာမည်ကိုဆရာတို့နောက်က ER ဆိုတာထည့်ပြီးတော့ဆရာတို့အဲ့ sports ရဲ့နာမည်ကိုခေါ်လေးရှိရပါတော့ဆိုတော့ runner တို့ boxer skier swimmer တို့အစရှိသဖြင့်ပေါ့နော်ဆိုတော့ကောင်းပြီဆက်ကြည့်အောင် The two exceptions are cyclist, gymnast. နော်ဆိုတော့cyclist ဆိုတာဆရာစပိန်စီရဲ့ gymnast ဆိုတာဆရာတို့ဟိုပါပေါ့ဒီ gym မှာလုပ်တဲ့သူတွေပေါ့နော်ဟိုဘယ်လိုခေါ်မလဲတချို့တွေဆိုလို့ရှိရင်လည်းအဲ့လိုဟိုဘယ်လိုခေါ်လဲ Zumba တို့ဘာလို့ပြောကြရပေါ့နော်အဲ့လိုဆော့တဲ့သူမျိုးတွေပေါ့နော်အဲ့ဒါဆရာ gymnast လို့ခေါ်တယ် The person who teaches the players and organize the team strategy is called the coach ဆိုတော့ဗာလေဒီကစားသမားတွေကိုသင်ပြပေးရသူပြီးတော့ဒီအဖွဲ့တစ်ဖွဲ့လုံးอ่ะပေါ့နော်အားသာအဖွဲ့တစ်ဖွဲ့လုံးဘယ်လိုနီးစနစ်နဲ့ကစားရမယ်လို့ဒါချပြပေးတဲ့ strategy တွေချပြပေးတဲ့သူကိုဆရာဘယ်လိုခေါ်လဲ coach လို့ခေါ်တယ်နော် So during games there is an official person who makes sure everyone is following the rules. That person is called a referee, and he or she can use a whistle to start and stop the game. So referees are Sarah Dino you of course whistles are Sarah whistle mode no whistle mode shui to and I was there whistle for. So in sports like gymnastics and figure skating where each athlete is evaluated and given points based on how well they perform the people who evaluate and award points are called
the judges နော်ဆိုတော့ the judges ဆို judge တွေပေါ့နော် the judges တွေကဘာလုပ်တာလဲဆိုတော့ဥပမာတယောက်တည်းကစားတဲ့အားကစားတွေဟလာဒီတယောက်တည်းနေဟိုဘယ်လိုပြောမလဲဟို skate စီးပြတာတို့တယောက်တည်းခုနဆရာပြောလို့ Zumba ကစားတဲ့လူမျိုးတွေဆိုလို့ရှိရင်အမှတ်ပေးရတဲ့ဆရာတို့က judge တွေလို့ခေါ်တယ်နော်ဆိုဆက်ကြည့်အောင် sports event when two teams play against each other this is called a game or match ဒီအခွင့်ကစားကြပြီဆိုရင် game ဒါမှ match လို့ဆရာတို့ပြောလို့ရတယ် the number of points each team has is called the score ရတဲ့အမှတ်ကိုဆရာတို့ score လို့ခေါ်တယ် and it is displayed on a piece of equipment called scoreboard ဟုတ်လားနော်ဆရာတို့ရတဲ့အမှတ်ကို score လို့ခေါ်ရယ်ဒီဟာကြီးတစ်ခုလုံးကိုဆရာတို့ဒီပါလဲ scoreboard လို့ခေါ်ရယ် Okay, the three possible outcomes for a game are for a team to win, lose, or for both teams to tie. No, three possible outcomes ရှိတယ်ဖြစ်နိုင်တဲ့သုံးခုရှိတယ် game တိုင်းမှာနိုင်တာရှိတယ်ရှုံးတာရှိတယ်တည်ကြတာရှိတယ် tie ဖြစ်တယ်ဆိုတော့တည်ကြတော့ပြောတာနော် so we often say the winning team beat the losing team ဆိုတော့ beat ဖြစ်တယ်ဆိုတော့ဘာလဲဆိုတော့ဆရာတို့နိုင်သွားတဲ့အသင်းကရှုံးသွားတဲ့အသင်းကို beat ဖြစ်သွားတယ်ဆိုတော့နိုင်သွားတယ်ပေါ့ဒါကိုပြောချင်တာနော် A team or player that has not lost a match is described as undefeated တပွဲမှမရှုံးဘူးတဲ့တင်းကိုပြောတယ်လူကိုပြောတယ်ဆိုလို့ရှိရင်တော့ဆရာတို့က undefeated ကိုပြောတယ်နော်တပွဲမှမရှုံးဘူးအဲ့လိုအတင်းမျိုးဆရာတို့ပြောပြီးဆိုလို့ရှိရင်တော့ undefeated team အဲ့လိုပြောလို့ရှိရပါတော့ဆိုတော့ကောင်းပြီဆက်ကြည့်အောင်ကောင်းပြီနော်အဲ့ဆရာစုတဲ့စိတ်တွေနဲ့ပတ်သက်ပြီးတော့ဆရာနည်းနည်းဆက်ပြီးတော့ဆွေးနွေးမယ်အဲ့ trophy ဆိုတာဘာလဲ trophy ဆိုတာဆရာဒီလိုစုရပြောတာ medal ဆိုတာဘာလဲဆရာဒီ level မှာဆွဲတဲ့ဟာကိုပြောတာနော် an event with many different individuals trying to win can be called a competition and like a figure skating competition เนาะဆိုတော့လူတွေအများကြီးကဟလာပြိုင်ပြီးတော့ဟလာနိုင်တဲ့သူတယောက်ဟိုအမှတ်အများဆုံးရတဲ့သူတယောက်ကနိုင်သွားတာပေါ့နော်အဲ့ဒါကို Sarah competition လို့ခေါ်တယ်အပြိုင်ဆိုင်ပွဲပေါ့နော် where many people or teams compete directly and the loser are eliminated until there is a final winner that is called a tournament ဆိုတာဘာလဲဆိုတော့ဟိုပါ Sarah ဒီဟိုအသင်းဖွဲ့တွေဝင်ပြိုင်နေဟိုရှုံးတဲ့သူတွေထွက်သွားရင်နောက်ဆုံးမှနှစ်ယောက်ပဲကျန်ခဲ့တယ်ပေါ့နော်အဲ့ဒါမျိုး Sarah tournament လို့ခေါ်တယ် The winner of the competition or tournament is called the champion and they often receive a trophy or a medal နော်ဆိုတော့ဒီ competition ကပဲဖြစ်ဖြစ်ဒီ tournament ကပဲဖြစ်ဖြစ်နိုင်သွားတဲ့သူကို Sarah champion လို့ခေါ်တယ်အဲ့ဒါတို့ဒီ trophy ဒါမှမဟုတ် medal ရတယ်ပေါ့နော် So finally, an event in which the fastest person wins is called a race. နော်ဆိုတော့ဘာလဲဆိုတော့ဒီ speed ကိုပြိုင်ကြတဲ့အားကစားကွယ်မှာဆိုလို့ရှိရင်နော်ဆရာတို့ကအဲ့ဒါကို race လို့ခေါ်တယ် horse racing car racing နော်ဆိုတော့ကားပြိုင်ပွဲရင်းပြိုင်ပွဲတွေဒါကိုဆရာ racing လို့ခေါ်တယ် So hobbies နဲ့ပတ်သက်ပြီးဆက်ကြည့်အောင်နော် If you're not very athletic, maybe you have a hobby. နော်ဆိုတော့ကိုကအားကစားနဲ့တိတ်ဆိတ်ဝင်သွားဆိုလို့ရှိရင်ကိုမှတခြားဝါသနာပါတဲ့ဟာရှိကောင်းရှိနိုင်တယ် An activity you do for fun in your free time နော်ကိုအားရဲ့အချိန်မှာဟလာကိုစိတ်ဝင်စားတဲ့ဟာကိုလုပ်တာပေါ့နော် So you can play cards, play chess, play checkers ဘာလဲဆရာတို့ဒီဖဲကစားတာတို့ chess ကစားတာတို့ကြားထိုးတာတို့ဒါတွေဆရာတို့ hobby လို့ပြောတယ်ပေါ့နော် So in general, games like chess and checkers are called board games. So board games ဆိုတာဘာလဲဆိုတော့ဆရာတို့ဒီခထုပြားပေါ်မှာဆော့ရတဲ့ game ကိုဆရာတို့ဒီ board games လို့ခေါ်တယ်။နောက်စကောင်းပြီးဆက်ကြည့်အောင်။ No, so playing cards ကတော့ဆရာကပြောခဲ့တဲ့အတိုင်းဆရာဖဲကစားတာဆရာ playing cards လို့ခေါ်တယ်။ chess တို့ checkers တို့ဒါတော့ဆရာကြားထိုးတာပေါ့နော်ဆရာကပြောတယ် board games ဆိုတာဒါကထုပြားပေါ်မှာဆိုတော့နောက်ပိုင်းတော့ကထုပြားတော့မဟုတ်တော့ဘူးပေါ့နော်ဆိုလို့ထွင်လာကြတာပေါ့ဒါပေမဲ့ board game လို့ပဲခေါ်တယ်ဆရာ monopoly ဆိုလို့ရှိရင်လည်းmonopoly ပေါ့ monopoly ဆိုလို့ရှိရင်လည်းဒါ board game အမျိုးအစားတစ်ခုပဲနော်ဆရာ some people collect stamps or collect coins from different countries and others have created hobbies like knitting making Craft are artistic or decorative things you make with your hands. Making things with wood is called woodworking. နော်ဆိုတော့ဘာတချို့လူတွေကဟာလာဆိုဒီတစိကောင်းတွေနိုင်ငံတကာမှာရှိတဲ့တစိကောင်းတွေလိုက်ကောက်တာတို့နိုင်ငံတကာမှာရှိတဲ့အကျွေးစည်းတွေလိုက်ကောက်တာတို့နော်ဒီတိုးမွေးထိုးတာတို့နော်ကိုရဲ့လက်မှုလေးနဲ့လုပ်တာပေါ့နော်လက်မှုလုပ်တာဆရာတို့ craft လို့ခေါ်တယ်ဟာလာဒီကိုလုပ်တဲ့ဒီလက်နဲ့လုပ်တာဟာလာတက်သားတွေကိုဟ
data design တွေဖန်တီးရတူဆိုလို့ရှိရင်တော့ဆရာတို့က woodworking လုပ်တယ်လို့ခေါ်တယ်နော်။နောက်ပြီးဆက်ကြည့်အောင် so hobbies done outside include gardening ဆိုတာဆရာတို့ဒီဥယျာဉ်လုပ်တာပေါ့နော်ဒီပန်းတွေလုပ်တာပေါ့ camping ဆိုတာတော့ဒီမှာဆရာပြထားတဲ့အတိုင်းပဲဒီလို camp ထွက်တာပေါ့နော်အပြင်တွေသွားပြီးတော့ဆရာတို့ camping သွားလုပ်တယ်ပေါ့ hiking ကဆရာတို့ဒီလိုတောင်တက်တာပေါ့နော် fishing ကြတော့ဒါငါးများတာပေါ့ဒါတွေတော့တည်ပြီးသားဖြစ်ပါမယ်နော်ဆရာ to describe how involved you are in your hobby you can use one of these phrases အဲ့တော့ဆရာတို့ကကိုယ့်ရဲ့ hobby တစ်ခုကိုဘယ်လောက်အထိလုပ်တယ်ဆိုတော့ပြောတဲ့အခါမှာဆရာတို့ဒီလို phrases တွေသုံးလို့ရတယ် I dabble in photography and I dabble in photography so about this or this means you do it casually not very intensely or seriously ဘာပြောရလဲဆို dabble in ဆိုတာဒီအပြောလို့တာအရန်ကြီးကျယ်ကြီးအဲ့လိုလုံးဝအဲ့လိုလုပ်တဲ့ဟာမျိုးမဟုတ် I dabble in photography I'm hooked on yoga now I'm hooked on ဆိုတာဘာလဲ that means you're addicted to it you really like it and do it frequently hooked on ဆိုတာဒီပါလေအရန်ကိုကိုကဆွဲလန်းနဲ့လုပ်တဲ့ဟာမျိုးဆရာတို့ဒီ I'm hooked on လို့ပြောလို့ရတယ် I just got into juggling. Now this means you recently started to do this hobby. ဟုတ်လေ I just got into လို့ဆရာတို့ပြောရဲဆိုတာခါလီဟိုကိုကဘယ်လိုပြောဒီတခုခုအခုမှစလုပ်တာပေါ့နော်ဟိုမှာ I just got into fishing ဟဲ့လားငါအခုမှစပြီးတော့ငါးစများနေတာเนาะဆိုတော့ I double in ဆိုတာဒီseriously မလုပ်ဘူး I'm hooked on ဆိုတာဒီတကယ်ကိုဟဲ့လားပြင်းပြင်းထန်ထန်နဲ့ကိုကစိတ်ဝင်စားသားနဲ့လုပ်တာမျိုးပြောချင်တာ I just got into ဆိုတာငါအခုမှဟဲ့လားဒီဟာကိုစပြီးတော့လုပ်ဖြစ်တာလို့ပြောတာเนาะဆိုတော့ကောင်းပြီဆက်ကြည့်အောင် I like to take up rock climbing. I like to take up Sarah Bali Sarah. This means you haven't started yet, but you're interested in beginning this hobby. I like to take up Sarah di umalo pude bu. The kama malo pude da me. Luchin is a hobby you Sarah Piotin kama Sarah Tolmayar. Those are GDO. Pronunciation practice. Field, court, track, ring, ice rink, stadium, arenas, spectators, bleachers, fans, cheer, boo, athlete, soccer player, tennis player, hockey player, volleyball player, runner, boxer, skier, swimmer, cyclist, gymnast, coach, referee, whistles, judge, game, match, score, scoreboard, tie, beat, and defeated, competition, champion, tournament, trophy, medal, hobby, play cards, play chess, play checkers, board games, collect stamps, collect coins, knitting, making craft, woodworking, gardening, camping, hiking, fishing. I dabble in. I'm hooked on. I just got into. I like to take up. Hope you know. So ဒါရီကဆရာဒီလက်စင်မှာဆရာမိတ်ဆက်ပေးသွားတယ်။ vocabulary တွေဖြစ်တယ်။ဒါတွေကိုပြန်ကျင့်ဖို့လုပ်မယ်။နောက်ဆိုတော့ကောင်းပြီ။ဒီနေ့ lesson ကတော့ဒီလောက်ပဲ။ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်။